မြန်မာပြည်အင်တာနက်လွတ်လပ်ခွင့်ညီလာခံကိုပထမဆုံးအကြိမ်ဖြစ်တဲ့ရန်ကုန်မြို့မှာကျင်းပမှာဖြစ်ပြီးမြန်မာပြည်ရဲ့အင်တာနက်ဆက်သွယ်နိုင်မှုဥပဒေနဲ့အစိုးရရဲ့တာဝန်ယူမှုတွေကိုဆွေးနွေးသွားမယ်လို့မေလ23ရက်နေ့မှာပြောဆိုလိုက်ပါတယ်။ရန်ကုန်မြို့ MICT Park မှာပြုလုပ်မဲ့အင်တာနက်လွတ်လပ်ခွင့်ဆိုင်ရာညီလာခံကိုမြည်သူမဆိုတက်ရောက်နိုင်ပြီးဂျွန်လ1ရက်နဲ့2ရက်နေ့တွေမှာကျင်းပသွားမယ်လို့ဆိုပါတယ်။ဒီ internet freedom program ကကျမတို့ open program ပေါ့လူတိုင်းလာလို့ရပါတယ်လူတိုင်းတက်လို့ရပါတယ်အဲနောက်ပြီးတော့နေရလူတွေလည်းခေါ်ထားရဲဆိုတဲ့ဟာကျမတို့ကဒီနေရလူတွေလည်းဒီအကြောင်းအရာပြသွားအောင်တို့နဲ့တို့နယ်တွေပြန်ရောက်ကြဆိုလို့ရှိရင်တို့နဲ့ပတ်သက်ဆက်နေတဲ့အဝန်ကျင်အတိုင်းဝိုင်းတို့တို့ပြောပြနိုင်အောင်ကျပြတ်သွားအောင်ကျမတို့အထူးကလည်းနေရလူတွေကိုလည်းထားပြီးတော့ခေါ်ပါတယ် internet အသုံးပြုတဲ့ netizen လို့ခေါ်တာပေါ့နော် netizen တွေလည်းလာကုန်လာလို့ရပါတယ်နောက်ပြီးတော့ကျမတို့တခြား NGO တွေကျမတို့မိဖက်ဖွဲ့စည်းတယ်နောက်ပြီးတော့အစိုးရအဖွဲ့အစည်းတွေလည်းပါတယ်လို့ကျွန်တော်တို့ဖိတ်ရပါတယ်မြန်မာနိုင်ငံရဲ့အင်တာနက်နည်းပညာဖွံ့ဖြိုးမှုဟာနိုင်ငံတကာနဲ့ရှင်ရင်နောက်ကျနေပြီးအိမ်နီးချင်းနိုင်ငံများနဲ့ရှင်ရင်တော့အနေအဆုံးဆင့်ကိုရောက်နေတယ်လို့ဆိုပါတယ်တိုင်းပြည်ဖွံ့ဖြိုးတိုးတက်မှုဟာနည်းပညာတိုးတက်မှုနဲ့တိုက်ရိုက်ချိတ်ဆက်နေတာမို့အင်တာနက်ကိုလူတိုင်းချိတ်ဆက်နိုင်ရေးဟာအရေးပါတယ်လို့ဆိုပါတယ်ဟုတ်တယ်ဒီကကိုတိုင်းပြည်နဲ့ကိုရှင်မယ်ဆိုရင်တော့အကျဉ်းသားရအောင်တော့တိုးတက်လာတယ်။ဒါပေမဲ့နိုင်ငံတကာနဲ့ရှင်မယ်ဆိုတော့အများကြီးလိုနိုင်ငံတကာနဲ့ရှင်မယ်ဆိုတော့အဲ့ဒီအစိုးရဌာနတွေမှာပြည်ပညာအသုံးပြုမှုတော်တော်လေးကိုအားနည်းနေတယ်။အစိုးရဌာနတွေမဟုတ်ဘူးနိုင်ငံတော်တိုင်းတာနဲ့ပညာရေးမှာရောစီးပွားရေးမှာရောကျန်းမာရေးမှာရောစသည်ဖြင့်ဆိုတော့နိုင်ငံတကာနဲ့ရှင်တော်တော်လေးကိုနှိမ့်တယ်။တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုကဒီပြည်ပညာလုံးဝဖွံ့ဖြိုးတိုးတက်မှုနဲ့ချိတ်ဆက်တယ်။ဒါမှစူးစမ်းနေရတဲ့ပြည်ပညာကိုအသုံးပြုနိုင်တဲ့နေရာသွားတဲ့နေရာမှာရှိနေတယ်မဟုတ်ဘူး။အဲ့တော့ပြည်ပညာကိုလူတိုင်းအဲ့လိုမျိုးအကျိုးကျေးဇူးဒီပညာနဲ့ရနိုင်ဆိုတော့ဒီဟာကိုအသုံးချနိုင်လို့ပါအနည်းငယ်ပါဒီလိုအဲ့ဒါကြောင့်အဲ့ဒါတွေကိုလည်းများအသုံးချနိုင်အောင်တော့အစိုးရကလည်းခါမိုးတွေကိုအသုံးချဖို့ပြေးရအောင်တော့တိုင်းတိုင်းရန်လုံးအနှံ့ပြည်သူလူတွေအားလုံးကဒီပညာကိုအသုံးဆွဲနိုင်တဲ့အခြေအနေတစ်ခုရောက်လာတော့ဒါတွေကိုစူးစမ်းနေတယ်လို့မြင်တယ်ကုလသမဂ္ဂကတော့အင်တာနက်ဟာလူသားရဲ့အခြေခံအခွင့်အရေးတစ်ခုဖြစ်တယ်လို့သတ်မှတ်ထားတာဖြစ်ပါတယ်